ကွန်တာဘေး1.5 ရဲ့စမကီးနဲ့ကောင်ကကစ်တက်မပါဘူးဆိုတာခင်ဗျားတို့သိကြလားရိုးရိုး physical key နဲ့ကောင်မှာကစ်တက်ပါပြီးတော့စမကီးနဲ့ကောင်မှာဘာကြောင့်ကစ်တက်မပါရတာလဲစမကီးရဲ့ system ကဘယ်လိုတွေအလုပ်လုပ်လို့ကစ်တက်ကိုမထည့်ပေးလာရတာလဲဒီအကြောင်းအရာကိုကျွန်တော်တို့အတွင်းကြကြသိရှိသွားရလေအောင်အတူတူအဖြေရှာကြည့်လိုက်ကြရအောင်စမကီးဘာရှင်းမှာကစ်တက်မပါရတဲ့အကြောင်းရင်းကိုသိဖို့ဆိုရင်ကျွန်တော်တို့ကဒီစမကီးရဲ့အလုပ်လုပ်ပုံကိုကျွန်တော်တို့နည်းနည်းလေးအကျဉ်းချက်ပြီးတော့သိမှရမယ်ကျွန်တော်တို့ဆိုင်ငယ်ရဲ့တော့ကိုဖွင့်ဖို့ဆိုရင်ဒီစမကီးအုံတော့ကိုအရင်ဆုံးနှိပ်ရတယ်ဒါကလူတိုင်းသိတယ်မသိတာကဘာကြောင့်နှိပ်ရလဲဆိုတော့မသိတာအခုဒီနေရာမှာကျွန်တော်ကြားဖြတ်ပြီးတော့တခုပြောပြရစီဒီစမကီးကိုနှိပ်လိုက်တဲ့အချိန်ကနေစပြီးတော့ဆိုင်ငယ်ပွင့်လာတဲ့အချိန်ထိကိုဘက်ထရီရဲ့လျှက်စစ်အားကိုတုံးပြီးတော့လှုပ်ဆောင်ရတာဖြစ်တယ်ဗျဒါကြောင့်မို့ဆိုင်ငယ်မှာဘက်ထရီအားရှိနေမှသာလျှင်ဒီစမကီးကအလုပ်လုပ်မှာဖြစ်တယ်ဘက်ထရီအားကုန်နေရဆိုရင်ဒီဆိုင်ငယ်ကပွင့်လာမှာမဟုတ်ဘူးပေါ့နော်ဗေဒါလေးကိုတိတိကျကျလေးတည်ထားစေချင်တယ်ဒီအချက်ကကျွန်တော်နောက်ထပ်ပြောမယ့်အချက်နဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်တိကျလေးတည်ထားစေချင်တယ်နော်မှတ်ထားနော်โอเคဒါဆိုရင်ကျွန်တော်တို့ဆက်ပြောမယ်တော့အုံတော့ကိုနှိပ်လိုက်ပြီဆိုရင်ဒီတော့အုံရဲ့အောက်မှာရှိတဲ့ micro switch ကလေးကထပြီးတော့လှုပ်တယ်ဒီ micro switch ကဒီ SCUC ကို electric signal တွေပေးပို့လိုက်တာဖြစ်တယ်โอเคဒီနေရာမှာတစ်ခုထပ်ပြောမယ် SCU ဆိုတာကဘာလဲဆိုရင်ကျွန်တော်တို့ဒီဆိုင်ငယ်တွေမှာဆိုရင် ECU ဆိုရင် engine control unit တို့เนาะ MCU ဆိုလို့ရှိရင် motor control unit တို့ SCU ဆိုတာကြတော့ smart control unit ပေါ့ဗျာပြောမယ်ဆိုရင်တော့ smart key ရဲ့အုံနောက်လို့ပြောလို့ရတယ်ဒီ micro switch ကလေးကဒီ FCUC ကို electric signal တွေပို့ပြီးတော့စနစ်စတင်ဖို့အတွက်ကိုအချက်ပြလိုက်တာဖြစ်တယ်ဗျเนาะဟေ့ကောင်အပေါ်အကောင်ကတောက်ဖွင့်ဖို့လုပ်နေပြီမင်းလောက်ကိုမင်းထားလို့တော့ဆိုတဲ့သဘောပေါ့ဗျာအဲ့တော့ SCU ကဒီအချက်ပြတဲ့စနစ်ကိုရလိုက်တာနဲ့ဆိုင်ကယ်မှာပါတဲ့ low frequency internal ကနေပြီးတော့လောကကုတ်တစ်ခုပါတဲ့ radio line တစ်ခုကိုဒီဆိုင်ကယ်ရဲ့1မီတာပတ်လည်ဒေါ်လာကဒီ3ပေဝင်းကျင်ပေါ့နော်ဆိုင်ကယ်ရဲ့ဒီတော့အောင်ကနေ3ပေဝင်းကျင်ပတ်လည်ကို radio line ထုတ်လွှင့်ပြီးတော့တော့မှန်စစ်ဆေးတယ်ဒီတော့ကအဲ့ဒီ1မီတာအတွင်းမှာရှိနေမယ်ဆိုရင်အဲ့ဒီ line ကိုသူကလက်ခံပြီးတော့အဲ့ဒီ radio line မှာပါတဲ့ password အတိုင်းပဲသူက radio frequency တစ်ခုကိုဒီ SCUC ကိုပြန်လည်ပို့လွှတ်လိုက်တာ SCU ကအဖြေမှန်ကိုလက်ခံရရှိတာနဲ့ဒီဘက်ထရီရဲ့လျှက်စစ်ကိုသုံးပြီးတော့တော့အုံထဲမှာရှိတဲ့ solenoid lock ကလေးကိုလျှက်စစ်ပေးလိုက်တယ် solenoid lock ဆိုတာကကျွန်တော်တို့ဒီတော့အုံကိုလှည့်ဖွင့်လှည့်ပိတ်လို့မရအောင်လို့သူက lock လုပ်ထားတဲ့ကောင်လေးသူကမော်တာလေးနဲ့လျှက်စစ်ပေးလိုက်တဲ့ဆိုရင်လျှက်စစ်လမ်းကြောင်းဒီမော်တာလေးလဲသွားမယ်လဲပြီးတော့အဲ့ဒီအတန်လေးကဝင်သွားမယ်ထွက်သွားမယ်ဝင်သွားမယ်ထွက်သွားမယ်ဒီလိုအလုပ်လုပ်တာเนาะဒီကောင်ကြတော့ထွက်ပြီးသားဆိုရင်သူကပြန်ဝင်သွားမှာအဲ့လိုပေါ့နော်လက်စစ်ပေးလိုက်တယ်ဆိုရင်သူကအတန်လေးရထဲကိုပြောင်းသွားပြီးတော့ဒီလောလောက်ထားတာကပြုတ်သွားပြီးတော့သူကတော့အုံကိုလက်ဖွင့်လက်ပိတ်လှုပ်လို့ရသွားမှာဖြစ်တယ်ဒါဆိုရင်တော့ကကျွန်တော်တို့ နော်လေးကိုလှည့်လိုက်ရတဲ့တော့ပွင့်သွားပြီဒါဆိုရင်ဘက်ထရီကနေလက်စစ်က main relay စီကိုရောက်သွားမယ်ရောက်သွားပြီးတော့ meter dashboard တွေပွင့်လာမယ် EFI တို့เนาะ CPAN တို့เนาะ plat တို့ဒါတွေစီကိုလက်စစ်တွေရောက်ပြီးတော့ဆက်ပွင့်လာမှာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ smart key ဘယ်လိုလုပ်တယ်ဆိုတာကိုနည်းနည်းလေးနားလည်ပြီလို့ထင်ပါတယ်ဒါဆိုရင် kit တန်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြရအောင်ခင်ဗျားတို့ kit တန်ကိုဘယ်အချိန်မှာသုံးလဲအဓိကကတော့လက်ကင် stat နဲ့နှိုးမရတဲ့အချိန်မှာဒီ kit တန်ကိုသုံးပြီးတော့နှိုးတယ်เนาะဒီလက်ကင် stat ကဘာကြောင့်နှိုးမရတာလဲအဓိကချက်ကတော့ကျွန်တော်တို့ဘက်ထရီအားကုန်နေလို့နောက်တစ်ချက်ကတော့ stat ပြတ်နေလို့ဒါပေမဲ့အခုနောက်ပိုင်းဒီ stat ပိုင်းဆိုင်ရာတွေမှာပုံမခိုင်ခန့်လာတာကြောင့်ဒီ stat ကလုံးဝပြတ်တယ်ဆိုတာတော့ရှားတယ်ပေါ့နော်ကျွန်တော်ဒီ time မှာနေတာ9နှစ်ရှိပြီဗျာဒီ kit တန်ကြီးကိုနင်းပြီးတော့နှိုးနေတာတစ်ခါမှမမြင်ဘူးဖျားပေးကြံပေးနေုံကျွန်တော်မမြင်မိတော့ပြောတာเนาะခမရတို့မြင်ကောင်းမြင်မိလိမ့်မယ်กินနေလိုက်တဲ့အခါမှာစက်သွားတွေကနေတဆင့်เนาะဒီ crankshaft ကလဲသွားမယ်ဒါကြောင့်သူနဲ့ချိတ်ဆက်ထားတဲ့ဒီတန်လိုက်တုံးပါတဲ့ flywheel mechanism တို့က stator coil ကိုဖြတ်တန်းလဲပတ်သွားတာကြောင့် AC လျှက်စစ်ကချက်ချင်းထွက်လာမှာဖြစ်တယ်ထွက်လာတဲ့ AC လျှက်စစ်ကို rectifier က DC လျှက်စစ်ဖြစ်ပြောင်းပေးလိုက်တယ်ပြောင်းပေးလိုက်တဲ့ DC လျှက်စစ်ကို capacitor ဆိုတဲ့လျှက်စစ်ထိန်းတဲ့ကောင်ကနော်စက္ကန့်ပိုင်းလောက်သူကထိန်းပေးထားပြီးတော့ ECU နဲ့ Hue Punch စီကိုလျှက်စစ်အားခဏတာပေးပို့ပေးနိုင်တာဖြစ်တဲ့အတွက်ဆက်နိုးသွားမှာဖြစ်တယ်ဗျကစ်တန်ကိုသုံးလို့ရအောင်အဓိကလုပ်ပေးလိုက်တဲ့အချက်ကဒီ top ဖွင့်ပေးထားနိုင်လို့ဖြစ်တယ်ဗျတော့ physical key နဲ့ဆိုင်ငယ်ဒီမှာဆိုရင် top ဖွင့်လိုက်တာနဲ့ကျွန်တော်တို့က ECU တွေ EFI တွေ CPAN တွေ meter dashboard တွေဒါတွေအားလုံးကို battery နဲ့တိုက်ရိုက်ချိတ်ဆက်ပေးလိုက်တာ battery မှာအားရှိတာမရှိတာ तू မသိဘူးเนาะဒီ top ကတခါတည်းချိတ်ဆက်ပေးလိုက်တာချိတ်ဆက်ပေးလိုက်တာဖြစ်တဲ့အတွက်ကစ်တန်နဲ့နင်းပြီးတော့နှိုးလိုက်တဲ့အချိန်မှာထွက်လာတဲ့လျှက်စစ်ကြောင့် ECU ကခဏတာအားရသွားတယ် CPAN ကခဏတာအားရသွားတယ်အဲ့ဒီအားတွေကြောင့်ဆိုင်ငယ်ကလဲသွားပြီးတော့ဆိုင်ငယ်ဆက်နိုးသွားမှာပေါ့နော်စမကီးညက်ကောင်ကြတော့အဲ့လိုမဟုတ်စမကီးညက်ကောင်ကဆိုင်ငယ်မှာဘက်ထရီအားရှိနေမှဒါရင်သူကိုယ်တိုင်ကအလုပ်လုပ်ပြီးတော့တော့ကိုဖွင့်ပေးနိုင်တာဒါဆိုတော့ဆိုင်ငယ်မှာဘက်ထရီအားမရှိရင်သူကိုယ်တိုင်ကတော့မဖွင့်ပေးနိုင်ဘူး
အဲ့ဆိုဆိုင်ငယ်ဘက်ထရီအားမရှိတဲ့အချိန်ကျမှသုံးမယ်ဒီ kit တန်ကလည်းပဲဆက်မှမပွင့်နေပဲနဲ့သူ့ကိုဘလောက်နင်းနေဆိုင်ငယ်ဆက်နိုးလာမှာမဟုတ်ဘူးဒါအတွက်ကြောင့်မို့အသုံးမလိုတော့တဲ့ kit တန်ကိုစမကီးဆိုင်ငယ်တွေမှာမထည့်ပေးတော့တာဖြစ်တယ်ထည့်ပေးလဲသုံးလို့မရဘူးเนาะโอเคဒါဆိုရင် WI125 မှာစမကီးနဲ့ကောင်ကဘာကြောင့် kit တန်မပါလဲဆိုတာကိုတည်တည်ချာချာနားလည်သွားမယ်လို့ထင်ပါတယ်ဟိုကျွန်တော်ရဲ့ဗီဒီယိုလေးကဘဟုတုဒရရှိသွားတယ်ဆိုရင် like and share နဲ့ comment လေးတွေလုပ်ခဲ့ပေးကြပါ YouTube ကကြည့်နေတဲ့သူဆိုရင် subscribe လေးလုပ်ခဲ့ပေးပါ Facebook ကကြည့်နေတဲ့သူဆိုရင် follow လေးလုပ်ခဲ့ပေးပါ TikTok ကကြည့်နေတဲ့သူဆိုရင်တော့ YouTube နဲ့ Facebook ကိုပဲသွားကြည့်ပေးပါဘာကြောင့်လဲဆိုတော့ကျွန်တော် YouTube နဲ့ Facebook မှာပဲတရက်စောပြီးတင်ပါတယ်နောက်ပြီးတော့ TikTok မှာဗီဒီယိုအစုံလည်းမတင်ပြပါဘူးဗီဒီယိုအစုံကိုဗီဒီယိုအကုန်လုံးကိုကြည့်ကျင်နေဆိုရင်ဒီ YouTube နဲ့ Facebook ကိုပဲသွားပြီးတော့အားပေးကြပါလို့ကျွန်တော်ဒီညကနေမြတ်တာရက်ခံပေးရစီနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေနဲ့ထပ်လာခဲ့ပါမယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးလည်းကျေးဇူးတင်ပါတယ်ဗျတက်တာ